ปาลีโลขอรอตัตติเข้ากันไอ้เราเมียนมาลูกก็รอบาเรออลุซวนอาเอริซวนอาเยตบอเรติวิชชาญาณาเลบูเข้ากันละอลุโยยซวนอาถั่วติเอริซวนอาโกเรติวิชชาญาณาเลมากันอิอเจ้าเนี่ยกันซวนอาอเจ้าโกกวยเปียเปียปิมาวากันก็รอบาเรออลุตุญูอ
นึ่งในลึกเดือดคู่ในลึกเดือดสิ่งในลึกเดือดที่ลึกตรงนี้ลึกไหลแดนในตะเพียงเนี่ยปาริทวาลาเนี่ยส่วนอาทวดเจเอริเอเชกูเรติดิชาจะติดหาบัวเนาะเอริส่วนอากะทวดลาเรสุยเนี่ยเนาะตุเยกิสะวะวะอุสมยปีวาเรเนาะအဲ့ဒီဇွမ်းအားဟာတဲ့ပြစ္ဆုတ်ပန်တဲ့တဲ့မှာလည်းပဲဆောင်ရွက်ပြီးတဲ့နောက်ပြီးတော့သူ့ရဲ့ဇွမ်းအားတွေကဒီတိုင်းမနေဘူးတဲ့နော်ဒီကံဆိုတော့ကာယကံဝစီကံမနောကံကံ၃ပါးကိုပြုသောခန္ဓာ၅ပါးမှာဒီဇွမ်းအားတွေကဝန်းရံနေတဲ့အဲ့ဒီအချက်ကိုသေသေးချာချာသဘောပေါက်ဖို့လိုတဲ့ဟုတ်ကဲ့လားအဲ့တော့အဲ့ဒီမှာတဲ့ကျွန်တော်တို့ခန္ဓာ၅ပါးเนาะဒီရုပ်ခန္ဓာအဲ့ဒီရုပ်ခန္ဓာကဒီနှုတ်နဲ့လှုပ်တဲ့အလုပ်ဒီလက်နဲ့လှုပ်တဲ့အလုပ်ဟုတ်ကဲ့လားနောက်ပြီးတော့စိတ်နဲ့လှုပ်တဲ့အလုပ်အလုပ်တွေလှုပ်လိုက်လို့ရှိရင်ဘာတွေထွက်လာသွားအားတွေထွက်တယ်အဲ့ဒီဇွမ်းအားတခြားဘယ်မှမသွားဘူးဒီခန္ဓာ၅ပါးမှာပါလို့နေတာလေဝိညာဉ်နေတဲ့အဲ့ဒီအချက်ကိုပြပြချာချာသဘောပေါက်အောင်စဉ်းစားကံဇွမ်းအားတို့ဒီလုတ်ပြီးတာနဲ့တပြိုင်နက်ဘယ်မှဝိညာဉ်နေတာလဲဒီခန္ဓာ၅ပါးမှာဝိညာဉ်နေတယ်အဲ့ဒီအချက်ကိုပြပြချာချာသိမှကံနှင့်ကံဇွမ်းအားအကြောင်းကိုတိမာပါเนาะအဲ့ဒီတော့သူတွေချာချာနှလုံးသွင်းမှုသွင်းရမယ်အချက်ကဒီခန္ဓာ၅ပါးကလေးဖြင့်ရက်နေတယ်လို့မရှိဘူးအမြဲတမ်းအလုပ်တွေလုပ်နေတာဟုတ်ကဲ့လားဒီခန္ဓာ၅ပါးကလည်းအမြဲတမ်းအလုပ်တွေလုပ်နေတာအဲ့ဒီအလုပ်တွေလုပ်တိုင်းလုပ်တိုင်းဘာတွေကထွက်နေလဲသွမ်းအားတွေထွက်သွမ်းအားတွေကဘယ်မှာသွမ်းနေတာခန္ဓာ၅ပါးမှာပဲဝိညာဉ်နေအဲ့တော့ဝိညာဉ်နေတော့အမြဲတမ်းဒီသွားအားရပါလုပ်နေတာတော့တိုးနေတာဟုတ်ကဲ့လားသွားအားရပါလုပ်နေတာတော့တိုးနေတာဗာနဲ့ဖြည့်နေတာတော့ကာယကံဝစီကံမနောကံနဲ့ဖြည့်နေတာဟုတ်ပြီအဲ့ဒီအားတွေကနော်ဒီယုတ်ဒီနံအပြင်ဘာပါရှိတော့ကံသွားအားပါရှိအဲ့ဒီအချက်ကိုသေသေးချာချာညံနေမှဖင်ရှားလာအောင်ညံမျက်စိနဲ့မြင်နိုင်အောင်စဉ်းစားတတ္တဝါဆိုတာပါတယ်တော့ယုတ်တရားနံတရားနှစ်ပါးတည်းမကဘူးဘာရှိလဲယုတ်စွာဒီစွာအလုစွာအာကြီးကဒီခန္ဓာ၅ပါးမှအမြဲတမ်းဝန်းရံနေတယ်အဲ့ဒါကိုသဘောပေါက်ဖို့ဟုတ်ကဲ့အဲ့တော့အဲ့ဒီဇွမ်းအားဟာတဲ့အဲ့ဒီဇွမ်းအားဟာအလွန်ကြီးပါတယ်เนาะအလွန်ကြီးတယ်ဆိုတော့ကိစ္စเนาะသေသေးချာချာနားလည်ရမယ်တဲ့เนาะအဲ့တော့ဒါဟာအခုပြောနေတဲ့ကိစ္စဟောဒီအခုမိမိမှာရှိနေတဲ့ပါတယ်เนาะဘဝပါမိမိမှာရှိနေတဲ့ပါတယ်เนาะဘဝပါအဲ့ဒီဘဝဆိုရယ်ဘဝเนาะတဲဘုံဘဝဖြစ်ပုံကိုတဲ့တိတိချာချာသဘောပေါက်အောင်သင်ပေးမှဒီဒေသနာရဲ့အတိတ်ပဲကိုနားလည်မှာပါအဲ့တော့ဟောဒီမှာဒီကံဆောင်အာရီယเนาะအမြဲတမ်းရှိနေတော့ဟောဒီကံဆောင်အာရီယတဲ့အထောက်အကူတွေအမျိုးမျိုးပြုပါတယ်ထောက်ပံ့ပါတယ်เนาะကံသွောင်းအားရအဲ့ဒီကံသွောင်းအားရရဲ့ထောက်ပံ့မှုအလုံးလုံးပုံတွေကိုလည်းပဲသိရမယ်အခုဒီအားရကဘာနဲ့ဖြည့်ပေးနေတာလဲကာယကံဝစီကံမနောကံနဲ့ဖြည့်ပေးနေတော့ဖြည့်ပေးနေတဲ့ကာယကံဝစီကံမနောကံတို့မားတဲ့အခုတည်းကဟောဒီသွောင်းအားမှာပြန်ပြီးတော့ခွဲလိုက်တဲ့အခါကျတော့ကောင်းစွာအားနဲ့ပါတယ်မကောင်းစွာအားဟုတ်ကဲ့
นาะกองสวนอาเนี่ยอะไรเนาะมากองสวนอา2မျိုးเอ้อล่ะเป็นเฉิงนูอ่ะผิดตาโหลุเตะเฉิงนูอ่ะหอกกะล่ะเอริมาตุยดาเว้ยผิดๆนึ่งเนี่ยเปล่าดาเว้ยผิดๆกูอมุยาเล่นเนี่ยลุกดาเว้ยผิดๆไอ้นี่กัน3บาสะลุงลุเตะเฉิงมาเด้เนาะฮอดิลุเตะเฉิงมาบรูบาล่ะรุงสรอกรู้กูส่องไปลุกอ่ะสีเรนาสีเรนาหักอ่ะไอ้นี่สีเรนาสรอกสีเรนาก็กันซ้วนอาถั่วละเอาลุกไปดาสีเรนาบาลุกไปดากันซวนอาถั่วละเอาแม่ลุกไปดาดาบิเมหลูเด้ฮอดิสีเรนาโกจุกไกนี่เด้ก้าวตะบาวะนี่แลชื่อเด้พี่รอบาเด้โหมะก้าวเนี่ยตะบาวะนี่แลชื่อเด้หอกกะละไอ้ย่อเยสีสีหลูโดสิกสีเรนาပါခေါ်တယ်မကောင်းတဲ့စေတနာဟုတ်ကဲ့မကောင်းတဲ့စေတနာလို့ပြောမယ်စေတနာကတော့သူ့အလုပ်ကိုသူလုပ်တာမကောင်းတဲ့ဟာကပျက်စီးစေလိုသောစိတ်ကအဲ့ဒီဒေါမနတဟုတ်ကဲ့လားနော်ဒေါသဆိုတော့ပါတယ်စွမ်းအားကဒီစေတနာနဲ့တွဲပြီးတော့အလုတ်ဖြစ်အောင်လုတ်တာလုတ်တော့ဘာဖြစ်တော့မကောင်းမှုဟုတ်ကဲ့လားမကောင်းမှုအကုသို့ဖြစ်တယ်ဟုတ်ကဲ့လားဘယ်သူနဲ့ဘယ်သူနဲ့တွဲအလုတ်လို့တွဲလို့ဒေါသနဲ့စေတနာနဲ့ဟုတ်ကဲ့လားဒေါသကဘာလုတ်တာရောပျက်စီးစေလိုသောစေတနာဖြစ်အောင်လုတ်တယ်ဟုတ်ပါလားအေးအဲ့ဒီပျက်စီးစေလိုသောအလုတ်တွေးရင်လည်းပဲပျက်စီးအောင်တွေးတာပြောရလည်းပဲပျက်စီးအောင်ပြောတာအလုပ်လုပ်ရင်လည်းပျက်စီးအောင်လုပ်တာအဲ့ဒီအလုပ်တွေးခါပါတယ်ဗျစွမ်းအားထွက်တယ်အဲ့ဒီစွမ်းအားကြီးကဘာစွမ်းအားထွက်လာတာတော့ပါတယ်ဗျမကောင်းတဲ့စွမ်းအားကြီးထွက်လာတယ်အဲ့ဒီမကောင်းတဲ့စွမ်းအားကြီးကဘယ်မှာဝန်းရံနေတာတော့ခန္ဓာ၅ပါးမှာဟုတ်ကဲ့ထို့အတူပဲအကျိုးပြုမဲ့အလုပ်အကျိုးပြုမဲ့အပြောအပြောပြုမဲ့အတွေးဟုတ်ကဲ့ကောင်းစေလိုသောတဘာဝတရားဟုတ်ကဲ့ကောင်းစေခြင်းနဲ့သန္တာနဲ့စေတနာနဲ့တွဲပြီးတော့အလုပ်လုပ်တဲ့အခါကျတော့ဘာဖြစ်တုန်းကောင်းသောအလုပ်ကောင်းသောအလုပ်ကောင်းသောအလုပ်လုပ်လို့ရှိရင်ဘာစွမ်းအားတွေထွက်လာတော့ကောင်းသောစွမ်းအားတွေထွက်လာအဲ့ဒီကောင်းတဲ့စွမ်းအားတွေရဘယ်မှာဝန်းရံနေတာတော့ခန္ဓာ၅ပါးမှာဝန်းရံနေတာဟုတ်ပါလားအဲ့ဒီသဘောကိုတဲ့ဉာဏ်ကရောက်အောင်စဉ်းစားပါတဲ့ကံဆိုသောတဘာဝအလုပ်လုပ်တိုင်းထွက်ပေါ်လာတဲ့စွာအကံစွာအအဲ့ဒီအလုံးလုံးတိုင်းပဲပေါ်လာတဲ့ကံစွာအာရီဟာအလုံးလုံးသောခန္ဓာ၅ပါးမှဝန်းရံနေတယ်ထောက်ကလားသူဟာတဲ့အကျိုးမပေးရမချင်းမပြောက်ဘူးနော်ဒီဝန်းရံနေတဲ့ပါတယ်တော့ကံစွာအာရီဟာအကျိုးမပေးရမချင်းသူမပြောက်ဘူးအမြဲတမ်းဘဝဉာဏ်ပတ်လိုက်ပါနေတဲ့ဟုတ်ကဲ့လားအဲ့ဒီသဘောကိုတဲ့သေသေးချာချာတဲ့နှလုံးသွင်းသိမြင်ပါတဲ့အဲ့တော့ကောင်းသောကမ္မစွမ်းအားတွေကကောင်းသောအကျိုးတွေပြီးပါတယ်မကောင်းသောကမ္မစွမ်းအားတွေကလည်းမကောင်းတဲ့အကျိုးတွေကိုပြီးပါတယ်နော်အဲ့လိုအကျိုးပေးနိုင်ဖို့အတွက်အမြဲတမ်းသူတို့ပါလိမ့်မယ်နော်လိုက်ပါနေတာနော်ဘယ်မှမှခွာချထားလို့မရပါအဲ့ဒီအဖြစ်ကို
ติดชาจาติมาไอ้รอบมิมิเพียวดับเนี่ยเลิกดับเนี่ยทวิตโตดับเนี่ยมะก้าวมุ่งเรือทวิตโตได้ตาเรื่องอากุตละอาริยะโตนี่มั้ยก้าวดาวทวิเรลุกเรเพียวเรสุยเลยเว้ยก้าวเนี่ยการสวนอาริยะอเมรันโตนี่มั้ยဟုတ်ကဲ့လားအဲ့ဒီသဘောကိုတဲ့သိသိချာချာနှလုံးသွင်းပါတဲ့စဉ်းမြင်ပါတဲ့เนาะအဲ့ဒီတော့ဟောဒီမှာကောင်းတဲ့ကံစွမ်းအားတွေကောင်းတဲ့ကံစွမ်းအားတွေကတဲ့ဒီခန္ဓာ၅ပါးကိုအထောက်ပံ့ပေးတဲ့အခါကြတော့တဲ့ဘယ်လိုပေးတာတုန်းတဲ့ဟောဒီရုပ်ခန္ဓာရဲ့ဝန်းကျင်မှာရှိနေတာရုပ်ခန္ဓာရဲ့ဝန်းကျင်မှာရှိနေတာဘာတွေရှိနေတော့ပစ္စည်းဥစ္စာစီဘွားယူငွေအဲ့ဒါတွေရပါတယ်တော့ရုပ်ခန္ဓာဤအပြင်ဘက်ကရှိနေတာရုပ်ခန္ဓာအတွင်းမှာမဟုတ်ဘူးဟုတ်ကဲ့လားအဲ့ဒီလိုတဲ့ပစ္စည်းဥစ္စာယူငွေတွေဒီမှာပါဖြစ်တော့တို့ပွားလာအောင်ဒီကုသလကမ္မတွေကအထောက်အပံ့ပေးတယ်ဟုတ်ကဲ့လားအေးအဲ့ဒီလိုတဲ့ပေးတဲ့ကံကိုတဲ့အထောက်အပံ့ပေးတဲ့ကံကိုဥပထံပကကံအဲ့တော့ပစ္စည်းဥစ္စာတုတ်တက်တဲ့ပြီးတော့ပါတယ်လို့ခုံအစင်တန်းနေတုတ်တက်တဲ့မိတ်ဆွေသင်္ဃာတွေပေါ်တယ်အဲ့ဒါတွေဟာတဲ့ဘုရုရဲ့စွမ်းအားတို့ကောင်းစွမ်းကံဤစွမ်းအားတွေဟုတ်ပြီနော်အဲဒီလိုပါပဲစန့်ကျင်ဘက်ကပါတယ်လို့ပစ္စည်းဥစ္စာမတိုးပွားဘူးယုံရော်တယ်ဟုတ်ကဲ့ပြီးတော့ကုန်နေအစင်တန်းနေယုံရော်တယ်မိတ်ဆွေယုံရော်တယ်ဟုတ်ကဲ့အဲ့ဒီလိုတဲ့ယုံရော်တယ်အာကပါတယ်တော့အကုသလကမ္မစွမ်းအားဟုတ်ကဲ့သူတို့ကနှိမ့်ဆက်လို့ဖြစ်တဲ့ဟာကိုဥပပိလကကံဟောပါလားအဲ့ဒီသဘောတွေပြပြချာချာစဉ်းစားတယ်เนาะအဲ့တော့အဲ့ဒီသဘောတွေရပါလေလို့အမြဲတမ်းတိုးတက်နေတဲ့ကံစွာအားတွေကိုဒီအခုပြောတဲ့ဥပဋ္ဌံပကကံတို့ဥပပိလကကံတို့ကဘာလို့လဲတော့အသုံးပြုပြစ်တာကံစွမ်းအားတွေပါလို့ပြရသုံးပြတာဟုတ်ကဲ့အဲ့ဒီသဘောကိုသိရကံစွမ်းအားဒီဒီခန္ဓာ၅ပါးမှာဝိညာဉ်နေတာအမှန်ပဲသို့တော့အဲ့ဒီခန္ဓာ၅ပါးဟာဟောဒီကံ၃ပါးလုတိုင်းဒီကံစွမ်းအားတွေတက်တလို့သူကပြန်ပြီးတော့ပါလို့ပြရတော့သုံးဆွဲဖြစ်တယ်ဘာလို့လဲသုံးဆွဲတာလဲထောက်ပံ့တဲ့သဘောပါခေါ်တဲ့ဥပဋ္ဌံပကကံကောင်းကံများမကောင်းကံများကပါလေတော့ဥပပိလကကံအဲ့ဒီလိုကံတွေရပါသေးတယ်အသုံးပြုနေတာဟုတ်ကဲ့အဲ့တော့ကံစွမ်းအားဆိုတာဟာအမြဲတမ်းတတမထက်နေတာမဟုတ်ကံစွမ်းအားတွေရပါလို့နော်တိုးတက်လေတိုးတက်နေတယ်ပြီးတော့သုံးလေသုံးနေတယ်အဲ့ဒီတဘာဝကိုသိသိချာချာစဉ်းစားပါတဲ့နော်အဲ့လိုကံစွမ်းအားတွေအဟုတ်အလုံးလုံးနေတာတဲ့နော်အဲ့တော့အခုပြောပြတဲ့အကြောင်းအရာကတဲ့ဟောဒီရုပ်ခန္ဓာဤအပြင်အပမှာရှိသောစီးစိမ်ဥစ္စာယရဏဆွေမျိုးသားချင်းသုံးသိခါစသည်စသည်တို့
ภาวนจริงอ่ะสิ่งใดที่เข้าองค์ลูกวีระเอระกุปัฏฐัมมกะเข้ากันละเยองค์ลูกวีระกะกุปัฏฐิเลกะเอริณะမျိုးอ่ะดิมีนเลมีนลวยขึ้นลวยเด้เข้ากันละสีวะองค์สารีดูละละเลมีนลวยขึ้นลวยเด้เนาะยุคนี้ออกละเลเวมีนเลเวขึ้นลวยเด้เอดีเทปูลุนเนกิสาริชีเรฮอกะเอรีเดปูลุนเนกิสารุเรเอราริกาเรดีขันดาคูมาฮอกะขันดาคูมาเรตัสเซนทาโรอัตติยุคขอขันดาคูมาตัสเซนทาเรบาริอัตติยุค5မျိုးမျက်စိအကြည်နားအကြည်ကိုယ်အကြည်ခြေအကြည်ပြောပါတယ်တော့နှာခေါင်းနားအကြည်အဲ့ဒီအကြည်ရုပ်ဆိုတဲ့ပစ္စည်းတွေဟာတဲ့ပါတယ်တော့အလွန်ထူးခြားတယ်တဲ့အလွန်ထူးခြားတယ်ဟုတ်ကဲ့လားအဲ့ဒါရိုးရိုးပါဒီခမင်းဟင်းအစာတို့စားလိုက်တဲ့အခါชาวโหยกตาเนตะใหญ่เนี่ยไอ้อัสสาเรก็ป่าเรอะยะตาฎักกูชาเรก็ชื่อไอ้อจียุคก็ทุบไปไหนเนี่ยหอกล่ะไอ้ตบาวะกูตีๆเฉยๆสิ้นซะชาก็ป่ากูทุบไปไหนน่ะรู้อัสสาเรก็ชื่ออะยะตาฎักกูถั่วพอล่ะอ๋อกูทุบไปไหนเนี่ยหอกล่ะအဲ့ဒါဟာအကြည်ယုတ်ကြီးသွန်းအားလူတို့လုပ်တဲ့ကရိယာနဲ့ဒီသမင်းဟင်းတွေကအရသာတက်ထွက်ပေါ်လာအောင်ဆက်နေတော့ဘယ်လိုမှထုတ်လို့မရဘူးဒီရှားကမှထုတ်ပေးနိုင်တာသူ့ကိုတဲ့ပါတယ်လျာအကြည်ယုတ်လို့ခေါ်ရတယ်အဲ့ဒါဟာသူ့ရဲ့သွန်းအားသူတို့ရဲ့နှာခေါင်းအကြည်ယုတ်ကဒီရှူလိုက်တဲ့လေထဲမှာပါနေတဲ့ပစ္စည်းတွေရဲ့အနန္တကိုထုတ်ယူပေးနိုင်တယ်ဟုတ်ကဲ့လားအဲ့ဒီသွမ်းအားသွမ်းအားဝေချာနာလဲအောင်ကြည့်ဟောဒီအရေပြားခန္ဓာကိုယ်တစ်ခုလုံးမှာရှိတဲ့အရေပြားသူကကိုယ်အကြည်ယုတ်သူကလည်းပဲအလွန်သွမ်းနေဟုတ်ကဲ့အတွေ့အထိကိုထုတ်ပေါ်နိုင်တယ်ဟုတ်ကဲ့အပူအေးကိုထုတ်ပေါ်နိုင်တယ်အဲ့ဒါဟာကိုယ်အကြည်ယုတ်ရဲ့သွန်အားနော်နောက်တစ်ခုပါကြံတော့မျက်စိဆိုတော့မျက်စိအကြည်သည်ပါတယ်တော့အစင်းယူပါယုံကိုတဲ့မြင်အောင်ထုတ်ပေးနိုင်တယ်ဟုတ်ကဲ့ပြီးတော့ပါတယ်တော့နာအကြည်ယုတ်တိအပ္ပန္ဒကိုအကြာဖြစ်အောင်ထုတ်ပေးနိုင်လေဟုတ်ကဲ့လားအဲ့ဒီသွန်အားရဲ့အကြောင်းကိုဉာဏ်နဲ့စဉ်းစားအဲ့ဒီလိုထုတ်ပေးနိုင်တဲ့ကရိယာပစ္စည်းများသူတို့ဟာအလွန်ထူးတဲ့ပစ္စည်းလူတို့ရဲ့ဉာဏ်နဲ့တည်ထောင်တဲ့ကရိယာပစ္စည်းများဒီအကြည်ယုတ်၅မျိုးကထုတ်နိုင်တဲ့သွန်အားမျိုးဘယ်မှမှမရှိဘူးသူတို့အဲ့လိုထုတ်နိုင်ရခြင်းအကြောင်းရင်းသည်တဲ့အခုပြောတဲ့ကံသွန်အားဟုတ်ကဲ့လားသာသွန်အားလေကံသွန်အားကံကအထောက်အပံ့ပေးလို့ဖြစ်ပေါ်လာတဲ့အကြည်ယုတ်တဲ့အဲ့ဒါကိုတဲ့ကလူခေါ်တယ်လို့ကမ္မသာဟုတ်ကဲ့ကမ္မသာနော်အဲ့ဒီအကြည်ယုတ်ကပစ္စာဒါယုတ်ကယုတ်ပေါ့ဟုတ်ကဲ့အကြည်ယုတ်၅မျိုးစလုံးကိုလို့ခေါ်လဲပစ္စာဒါ၅မျိုးဟုတ်ကဲ့အဲ့ဒီပစ္စာဒါ၅မျိုးဟာဘာသွန်အားကြောင့်ခေါ်လာတာလဲကာမတ္တိသွန်အားကြောင့်ဒီမှာဝဉာဏ်နေတယ်ဆိုတော့ကံသွားအာဟာအလကားမဟုတ်
ฮักตัวเอรีนาญาสิระยะนักข้องกูมาชีโรอาชีโยงามิวทะลุตุรุวะปะเลวนั้นการสัมอาการทักบัมปีมีราเอรีเจ้าอายาริกาเลยโยยามิเจ้าอายาริเนาะเราติชาเซนดาฮอดีเดปิสีริปอเนาะชามาชีโรปะเรงอาชีโยအဲ့ဒီရှားမှာရှိတဲ့အကြည်ယုတ်ဆိုတဲ့အားလေးတွေကဟောဒီရှားအပြင်တစ်ခုလုံးမှာတဲ့ပြန့်နှံ့ပြီးတော့ပြီးရှိနေတာတဲ့အဲ့ဒီရှားမှာရှိနေတဲ့အကြည်ယုတ်လေးတွေဟာနော်စိတ်ဘွားပပါရသူတို့ပဲပုံရှိတော့နဲ့သီလသူတို့ရဲ့သက်တမ်းရှားအကြည်ယုတ်လေးတွေဟာ၁၀ရက်ပဲရှိတယ်ကြအကြည့်ကလေးတွေသည်ဖြစ်လာပြီးသည်နောက်ဆယ်ရက်ကြာရင်ပြတ်သွားတယ်။အဲ့ဒါကိုပြချက်စဉ်းစား။ဟုတ်ကဲ့။အဲ့ဒီရှားအကြည့်ကလေးတွေကဆယ်ရက်ကြာရင်သူကအသက်စားထုတ်ပြရတယ်။ဟုတ်ကဲ့။အဲ့တော့သူ့စွာအားကဒီအရသာတက်ကိုထုတ်နိုင်တယ်ဆိုတဲ့လုပ်ငန်းကိုသူဆောင်ရွက်နိုင်တာပဲနှစ်ရက်ပဲရှိရဆယ်ရက်ပဲရှိပါတယ်အဲ့ဒီလိုမှန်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 အသိအသိတရားအကြည်ယုံမြဆက်လက်ပြီးတော့ဖြစ်ပေါ်အောင်ဘယ်သူကထောက်ပံ့ပေးရတာတုန်းကာမတ္တိကာမဇဟုတ်ကဲ့အဲ့တော့ကိုကထင်နေတာဒီရှားလေးတွေဟာတစ်သက်လုံးရှိလာတာအသက်လုံးအရသာပေါ်နေတာဒီလိုပဲထင်တာအမှန်စစ်စစ်ကတော့သူ့ရဲ့သက်တမ်းကဘယ်လောက်သာရှိုံဆယ်ရဲ့ပဲရှိတယ်အဲ့ဒီသူ့အဆောင်လေးတွေပြတ်သွားရင်အသစ်နဲ့အသာထိုးလို့အရသာတက်ကိုသိနေတော့ဟုတ်ကဲ့အဲ့ဒါဟာဘုရားရဲ့စွာအားတော့ကံရဲ့သွန်အားဒါအတိသာဆုံးเนาะအကြည်ယုတ်အကြောင်းကိုပြောတာပါเนาะအဲ့ဒီလိုပဲเนาะအခြားအကြည်ယုတ်တွေမျက်စိအကြည်ယုတ်နားအကြည်ယုတ်သူတို့ထဲမှာရှိတဲ့ပစ္စည်းတွေဟာလည်းပဲအလွန်သိမ့်မွေးတဲ့ကရိယာတွေသူတို့လည်းပဲအစဉ်ပြက်အဟောင်းတွေပြတ်သွားတယ်အတိတ်တွေကထရွေထရွေအစာထုတ်ပေးရတယ်အဲ့ဒီလိုပုံမှန်အဟောင်းပြက်တိုင်းအတိတ်တွေနဲ့အစာထုတ်ပေးနေလို့ဘာဖြစ်တုံးပြီလားနားထဲမှာရှိတဲ့နားမူလေးတွေဆိုအလွန်သိမ့်မှုတယ်အဲ့ဒါလေးတွေကပြက်သွားရင်အတိတ်ပြန်ပြီးအစာထုတ်ပေးရတယ်နားအကြည်ယုတ်အဲ့ဒီအကြည်ယုတ်ကလေးတွေဟာမြဲတာမဟုတ်ဘူးအဟောင်းတွေကပြန်နေအသစ်တွေကစားထုတ်ပြန်အဲ့ဒီလိုမှအစားထုတ်မပေးရင်အခုပြောတဲ့အတန်တွေကိုကြာတော့ဟုတ်ကဲ့အဲ့ဒါကိုသိချင်ရသိအောင်စဉ်းစားအဲ့ဒါဟာဘုရားရဲ့သွန်အားတော့ကံသွန်အားကံသွန်အားကဘုရားကိုထောက်ပံ့ပေးတာတော့နာအကြည်ကိုထောက်ပံ့ပေးတော့ထို့အတူပဲမျက်စိအကြည်ကိုလည်းပဲဒီပုံတိုင်းထောက်ပံ့ပေးတာမျက်စိအကြည်တွေကပစ္စည်းတွေကလည်းပဲအလွန်ပြက်လွယ်ရေဓာတ်တွေလည်းအများကြီးသူတို့ကအမြဲတမ်းပြောင်းလဲစီးဆင်းနေအဲ့ဒီသဘာဝတွေဟာတဲ့ပုံမှန်အလုံးလုံးနိုင်အောင်ဒီအကြည်ယုတ်တွေကိုထောက်ပံ့ပေးနေတာအသွန်အားရကံသွန်အားဟုတ်ကဲ့အဲ့ဒီကံသွန်အားကဘယ်လိုကံသွန်အားရကောင်းသောကံသွာအားကုသလကမ္မပတ္တိအဲ့ဒီဟာတွေဟာဘယ်ကထောက်ပံ့နေတာတုန်းဒီခန္ဓာ၅ပါးမှာဝဉဏ်နေသောသွာအားတွေကဒီအကြည်ယုတ်တွေကိုထောက်ပံ့နေတာဟုတ်ပါလားအဲ့ဒီသဘောတွေကိုသိသိချာချာနှလုံးသွင်းဖို့ဆင်ញင်ဖို့ကျွန်တော်တို့ဒီပညာများကိုသိနေတာပါ
เออขณะกูเรียกมาชิมเนี่ยกรรมซาจุขอเรกังอาท้าวปะปีนีเรยุคที่ยาริเมียวมียาตัวไอ้แค่มาทิ้งชาตุเนี่ยได้เวอปอลวนทุ่งทุกคนให้นาริยากูเป็นจียุคดิอาชาชาหาดิเลเวติลุเวกันตวงอากาท้าวปะนีเรเอริมาเรอติตาตุงอะไรเกิดล่ะดิขานากุยชินนี่ล่ะเข้ากันล่ะอธิกอาจารย์ตรงมาบาเลยชินนี่ล่ะเข้ากันล่ะไอ้ชินนี่ล่ะนี่โอ้อัตชินเนี่ยอัตชินเนี่ยลูกขอยาบาเลยเข้ากันล่ะเอไอ้อัตชินเนี่ยสุเรหาลิโกเนี่ยปาลิโกเนี่ยตาขอเลยอายุเนาะเอริชินนี่แหละอายุอัตชินญาชินจองด้วยที่กามตัตติกะอัถอปันปีบาเด้เข้ากันเอริมาเด้อายุรู้แหละขอเด้อแต่ลูกเอ็กพอเรียนชีวิตได้เนาะชีวิตได้เอริชิมุกด้วยเอริสว่างอาตาสว่างอาการสว่างอากุศลกรรมสว่างอาเนาะเอริชิมเนกิสาลีฮาล้วนๆกูกูไม่ถูกกูติขณากูอยู่ที่สอบขาดกลัสซีขอเรเซลีที่ชื่อเนาะเซลอ่ะเปล่าชื่อกระเทดติ้งอยู่ชื่อทริลิออนเซลชื่อเอริเซลีอะไรชินเลชินเนอะชูปีบีเลเวอะลุงๆเนี่ยถูกป่ะล่ะအဲ့ဒီသူတို့အလုံးလုံးနိုင်အောင်ငဲ့အားရှိရောအုတ်ချုပ်ရေးအဖွဲ့ကလေးတသိန်းကျော်သောကလတ်စီညာရှင်းသန်းနေအောင်အလုံးလုံးနိုင်အောင်ဖွဲ့စည်းထားတဲ့ပါတီပဲအုတ်ချုပ်ရေးအဖွဲ့ဟုတ်ပါလားအဲ့ဒီအုတ်ချုပ်ရေးအဖွဲ့แล้วขอเรียนชีวิตอินทรีย์ฮะบาระแล้วขอเรียนชีวิตอินทรีย์อะไรยุบพ่วยยุบโลกมาอะไรพี่พี่เอาเมียนเมียนลงในเนี่ยพ่วยเอริมาวาชิยาอุทุยพ่วยอุทุยพ่วยพี่สูงมาลูกดีก็เอาเมียนเนี่ยအဲ့ဒီမှာယုတ်ခန္ဓာကြီးမှာရှင်ရေကိစ္စအမြဲတမ်းရှင်နေဖို့အတွက်အုတ်ထုတ်ရေဖွဲ့ကဘုထုတ်ဝေးနေရပါလေဟုတ်ကဲ့လားအဲ့ဒီဖွဲ့အုတ်ထုတ်ရေဖွဲ့ကိုဘာလို့ခေါ်လို့ဇိဝိတာဣန္ဒြိယဇိဝိတ္တိန္ဒြိယအကွယ်အဲ့ဒီယုတ်အဖွဲ့ကြီးစနစ်တကျနဲ့ရှင်အောင်နဲ့အလုံးလုံးနိုင်ဖို့ปฏิบัติณีบีทอดปั่นไปดารงเอกามตัตติขอเรกุศลกามสวงอาเข้ากันปาสวงอาดุกุศลกามสวงอาအဲ့ဒီတဘာဝတွေတဲ့သေသေးချာချာတဲ့နှလုံးသွင်းပါတဲ့စဉ်းညင်ပါတဲ့မိမိကိုယ်တိုင်အသက်ကလေးရှင်ပြီးတော့နော်နေနိုင်တယ်ဆိုတာဟာတဲ့မိမိပြုထားတော့ကုသလကမ္မများကအထောက်အပံ့ပေးနေတော့ရှင်းတာဟုတ်ပါလား
เอรีกุตลกรรมตัดดียัดดันเนตพยายเนปริวิยัตวารันริวิเศษริยายุยัดต่อไปอภัยเอรีอภัยยัดมีสุรานเนตพยายเนปัจจุบันมารันสิสวามีโอเคละเอรีตัวโบกุติดีชาจาสินซาเอรีกันสวางอาการเป็นมาชีนิราโรดีมาเวตัวบาลุนิราโรเข้าบ้านพรีนีราเข้ากันละเอริโบกุปิดิชาจัตติมาดีขันดามาดียกขันดาชินยีด้วยอลุลุนี่แหละป่วยอุติวิเตมิริยาป่วยเอริป่วยมังมังกังอลุลุนไหนเอาดีกันซ้ออากะสิ้นเส้นมันเปียเข้าบ้านพรีนีราเอริเข้าบ้านมุยาดุเมชินนาเข้าบ้านมุยัตตานะเปียเนกบีตัววิเอราบาขอเรากางกูเนี่ยเข้าไปละเฮ้ยเอริเดบอยกูเนี่ยติดชาจาเนี่ยนั่นลงเวมบูขึ้นเย็นบูวะเนี่ยเอริเจ้ามียาดีกูตีมาป้าอาวุธีการุกันซัวอาการซัวอาเลวดีเนี่ยเลวดีเปปงเบนีเลวดีเนี่ยเปลูเจวุนเนี่ยสุรากูตบอบอกล่ะมีตัวอเมเรนอีขันนะ5บาไปมาบาลุเนี่ยรวิญญาณนี่รวิญญาณพี่รอตัวบาลุเนี่ยทอกปั่นเสียชีดาโหทอกปั่นตะโลอากุตละเนี่ยแหละเว้ยနှိပ်เสร็จได้เกษตรพอละยิနှိပ်เสร็จมาเข้าป่าละเอริตะโพฤกูฤติติชาญาฤสิ้นซาบาเนาะအဲ့တော့အခုဘာနဲ့ဘာနဲ့ဆက်ပြန်နေတာလို့ဆိုတော့ခန္ဓာ၅ပါးနဲ့ကံသွန်းအလူတိုင်းလူတိုင်းကံသွန်းအတွေတို့ပေါ်နေပါလေအဲ့တို့ပေါ်နေတဲ့ကံသွန်းအတွေဟာဒီခန္ဓာ၅ပါးမှာပဲဝိညာဉ်နေတယ်အဲ့ဒီသွန်းအတွေကပဲအခုပြောတဲ့အတွေကိုထောက်ပံ့ပေးနေတယ်ဒီယူပက္ခန္ဓာရှင်ဖို့အတွက်ဒီဝိတ္တိန္ဒြိယယုတ်အဖွဲ့အလုံးလုံးနိုင်အောင်ကမ္မတ္တိကထောက်ပံ့ပေးတဲ့ကုသလကမ္မတ္တိထို့အတူပဲအကြည်ယုတ်တွေမျက်စိအကြည်နာအကြည်တွေသင်္ဆက်မပြအလုံးလုံးနိုင်အောင်ထောက်ပံ့ပေးနေတယ်ဒါတွေဟာပါတယ်လို့အတွင်းထောက်ပံ့မှုဟုတ်ကဲ့လားဝတ္ထုပစ္စည်းတွေအင်းရတိုက်တာတွေထောက်ပံ့နေဟာကပါတယ်လို့အပြင်ထောက်ပံ့အခုဟာကပါတယ်လို့အတွင်းထောက်ပံ့မှုအဲ့ဒါကပို့ပြီးပါပြည်တယ်အကြီးကြီးပါတယ်အဲ့ဒါအဖို့ကြီးကြီးပါတယ်နော်အဲ့တော့အဲ့ဒီသဘောတွေဟာတဲ့မိမိပြုသမျှသောဘာတွေလဲကံ၃ပါးတို့ဤအလဟတပြောက်ွယ်သွားတာဟုတ်ပြီကမ္မတက္ကတာတမာဒိဋ္ဌိဟုတ်ကဲ့လားကံဆိုတာဒီလိုလုံးလုံးပါလာလို့သိမှမြင်မှပါတယ်လို့ကမ္မတက္ကတာတမာဒိဋ္ဌိအဲ့ဒါဟာပထမဥဒုအစဉ်ပါတယ်လို့ကံနှင့်ပတ်သက်၍အမှန်ကိုမြင်တော့ပညာဟုတ်ကဲ့လားအဲ့ဒါကိုပါခေါ်လို့ကမ္မတက္ကတာသမာဓိတိနော်အဲ့တော့အဲ့ဒီလိုတဲ့ကံသွန်းအားတွေကဒီခန္ဓာ၅ပါးမှာဝိညာဉ်နေတာနော်ဝိညာဉ်နေတော့တဲ့အဲ့ဒီသဘောကိုပြောထားတဲ့စကားလုံးလေးတွေဆက်တကယ်ရှိနေတဲ့ပါတယ်လို့ရုပ်ခန္ဓာတဲ့နတ်ခန္ဓာအဲ့ဒီမှာ၅ပါးခန္ဓာ၅ပါးခန္ဓာ၅ပါးဟာအမြဲတမ်းအလုလုံနေတော့ဘာတွေထုတ်နေတာလို့ကံသွားအားတွေထုတ်အဲ့ဒီကံသွားအားတွေပဲမှနေရတယ်ဒီ၅ပါးမှာပဲဝိညာဉ်နေတယ်ဝိညာဉ်နေပြီးတော့လကားမနေဘူးဘုရားဘာလုပ်နေတာတော့ထောက်ပံ့နေတယ်အာဟုထောက်ပံ့နေဒီဝိတ္တိန်တွေကိုထောက်ပံ့နေပတာရယုတ်တွေကိုထောက်ပံ့နေဟောက်ပါလားအဲဒီလိုတဲ့ကံသွန်းအားအကြောင်းကိုတဲ့ပိုင်ပိုင်ချာချာသိလာနားလေတော့လာတော့တဲ့ဒီသွန်းအားအဆောက်အုံကြီးဟာဒီခန္ဓာကိုဘာလုပ်နေတာတော့ဟုတ်လို့ချုပ်ကင်ထားတာဟုတ်ကဲ့လား
ญาติก้าวออกเลยถูกเลยหน้าก้าวออกเลยถูกเลยอาเตชินีออกเลยถูกเลยสิริตุบัวออกเลยถูกเลยยกเลี้ยวออกเลยถูกเลยเอ้ยตบอดิโกเตเตชาจาเนี่ยนั่งตวนบุสิ้นญินบุที่ปัญญาเมียกูตีนอยู่นี่ล่ะบาเนาะเอ้าหาเนี่ยหาเนี่ยเสร็จนี่ล่ะรุงเนี่ยอะกูပြောนี่แหละบวชบวชครับมะล่ะบวชสุราหาบาเนี่ยเตถาระรุงการ3บาเนี่ยเตถาระการ3บาเนี่ยเตถาระหาบวชพี่ဟုတ်ကဲ့လားအဲ့ဒီကံ၃ပါးကပါရီတို့ကာယကံဝစီကမနောကကာယကံဝစီကမနောကတို့သည်ပြုလုပ်တိုင်းပြုလုပ်တိုင်းပါရီပဲပေါ်လာတယ်ကံစွာအာရီထွက်လာတယ်ထွက်လာတော့ဒီခန္ဓာ၅ပါးမှသူပါလို့တို့ဝဉ္ညာနေရဲ့ဝဉ္ညာနေယုံနေမကဘူးအခွန်းနဲ့ပြောခဲ့တဲ့ဟာလေစီစဉ်ချမ်းသာတွေတို့ဘွားအောင်လုပ်ပေးတာလေကုသလကမ္မကျုပ်ရအောင်လုပ်ပေးတာလဲအကုသလကမ္မမျက်စိကောင်းအောင်နားကောင်းအောင်အကျဉ်းုပ်တွေကောင်းအောင်လုပ်ပေးတာလဲပဲကုသလကမ္မအသက်ရှင်အောင်လုပ်ပေးတာလဲကုသလကမ္မအရာရာကိုတွတ်ကြည့်လိုက်ရင်ဘယ်သူအုပ်ထိုးထားတာတော့ကမ္မကုသလနဲ့အကုသလနှစ်မျိုးစလုံးကအုပ်ထိုးထားတာအုပ်ထိုးထားတာနော်အဲ့ဒီလိုသိမှပါတယ်တော့ကမ္မတက္ကတာသမာဓိကကံင့ပါလို့ခါရတော့ချုပ်ကြိုင်ထားတာဟုတ်ကဲ့ကံင့ပိုင်ထားတာကာမတကတာဆိုပါတော့ကံင့ကံစွမ်းအားကပိုင်ထားတာတကဆိုတော့ပိုင်ထားတာကံစွမ်းအားကာမတကတာသမာဓိကကံင့ပိုင်ထားတာအဲ့ဒီအချက်အလက်တွေတဲ့ကျွန်တော်တို့တည်တည်ချာချာတဲ့သဘောပေါက်အောင်စင်ကြပါတဲ့ဒီပညာမျိုးကံအကျောင်းကမ္မတတ္တိအကျောင်းသိဖို့နားလည်ဖို့ဘယ်သိပံတက္ကတောမှာသိမပေးနိုင်ပါဟုတ်ကဲ့လားဘယ်ပညာရည်တွေကမှလည်းသိမပေးနိုင်ပါဒီဖြားခြင်းဟောကြားခဲ့တဲ့ဒေသနာမှာလည်းဒီပညာတွေပါဝင်တာเนาะဒီပညာတွေရှိတော့လည်းပဲဒေသနာမှာပါပြင်မဲ့အဟုတ်တကယ်နားလည်အောင်ရှင်းပြမှဒီသဘောတွေကိုသိတာပါเนาะကံကံရဲ့အကျိုးဆိုတာကိုပြောနေပြီမဲ့ဘယ်ပုံပဲနီးကံဟာခန္ဓာ၅ပါးနဲ့ဆက်သွယ်နေတယ်ဟုတ်ကဲ့ဒါကိုသိဖို့ဘယ်လိုနဲ့ဘယ်လိုနဲ့ဆက်သွယ်နေတာလဲခန္ဓာ၅ပါးနဲ့ကံစွမ်းအားနဲ့ဆက်သွဲနေတာတဲ့ဘယ်တော့မှခွာလို့မရဘူးတဲ့ဟုတ်ပြီနော်အဲ့တော့အခုခန္ဓာ၅ပါးရှိတဲ့ပုဂ္ဂိုလ်တိုင်းမှာဘာရှိရောဘဝရှိတယ်ခန္ဓာ၅ပါးရှိတာဘာရှိရောဘဝရှိတယ်အဲ့ဒီဘဝဆိုတဲ့ဘဝဟာဘာနဲ့တည်ဆောက်ထားတာရောကာယကံဝစီကံမနောကံဆိုတော့ကံ၃ပါးနဲ့ပဲတိဆောက်ထားတာဟုတ်ကဲ့အေးအဲ့တော့အဲ့ဒီကာယကံဝစီကံမနောကံနဲ့တိဆောက်ထားတဲ့ကမ္မပါတယ်ဘဝဟုတ်ကဲ့လားဘဝပါဘဝလဲကာယကံဝစီကံမနောကံနဲ့တိဆောက်ထားတဲ့ဘဝအဲ့ဒီကမ္မဘဝဆိုတာတခြားသွားနေတာလားဘယ်မှနေတာရောခန္ဓာ၅ပါးမှာဘယ်တော့မှသူခွဲမနေဘူးဟုတ်ကဲ့လားအဲ့ဒါကိုမြင်လာမြင်တော့တဲ့ဟောဒီပုဂ္ဂိုလ်တွေလူပဲဖြစ်ဖြစ်အခြားတတ္တဝါပဲဖြစ်ဖြစ်ဟောဒီဘဝဟောဒီရှင်းနေတဲ့အဖြစ်ကလေးဟုတ်ကဲ့လားဘဝဆိုတာဘာလဲရောရှင်းနေတဲ့အဖြစ်ကလေးတဲ့အဲ့ဒီရှင်းနေတဲ့အဖြစ်ကလေးကိုမဖြစ်ဘူးအလွန်လွယ်တာလေတတ်မဲ့တယ်ဟုတ်ကဲ့လားရှင်းနေတဲ့အဖြစ်ကလေးကိုမဖြစ်ဘူးအလွန်လွယ်တာလေတတ်မဲ့တယ်ဟုတ်ကဲ့လားအဲ့ဒီလွယ်တာတတ်မဲ့တဲ့ဟာအဟုတ်တကယ်ရှိတဲ့စ
วงอาฮักละพระกุฎเวดธรรมะนั้นชินผู้กุฎเวดธรรมะนี้รอฮับละเอริชินผู้กุฎเวดธรรมะนี้เดสวงอาภวะกุฎเวดานี้เดสวงอาเดตู่เดเบลุขอเดรภวะตนาเดตัตวะไดมาชีวะเดสิ่งนี้เนี่ยตบอฮักละสิ่งนี้เนี่ยตบอสุราสันจินเปบาเรรุมัตตีจินเนี่ยตบอตีย่ามาจับเตตบออเสียนเยชีวะเรเอราวตีบุเอราวตีบุภวตนาชีลุบาเรรุตีย่ามากุอลองจับวะเรเนาะအဲ့ဒီတဘာဝလေးတွေကိုသေသေးချာချာနှလုံးသွင်းတတ်ဆင်ခြင်တတ်ဖို့ကျွန်တော်တို့ဒီပညာတွေကိုသင်ယူနေတာတဲ့မိမိမှာပါရှိ ਉ ဘဝကိုတတ်မဲ့တွေ့တာနေတဲ့ဘဝတဏ္ဍာအလုံးအာတိရဲ့နော်အဲ့ဒီဆင်ခြင်တဲ့တဘာဝနော်ရှင်ညင်းတဲ့ဘဝအလုံးအာတိရဲ့တေရမှာကြောက်တဲ့ဘဝအလုံးအာတိရဲ့နော်အဲ့ဒါတွေဟာတဲ့ကျွန်တော်တို့သေသေးချာချာသဘောပေါက်အောင်နားလည်အောင်စဉ်းစားမယ်ဆိုရင်တဲ့ဘဝအတွေ့အကြုံတွေမှာဒီအတိတ်ပဲကိုထုတ်ဖော်ပေးတဲ့အဖြစ်အပျက်တွေရှိပါတယ်အထူးသဖြင့်ကျွန်တော်တို့မောရကမြတ်မောင်မောရကမောင်းနေတဲ့အခါအချိန်ဟုန်တဲ့မောရကမောင်းလာတဲ့အခါမတော်တဆရှေ့ကကာရဇင်းကဖြတ်လာလိုက်တဲ့အချိန်နေမျိုးနဲ့ကြုံရတယ်။ကြုံတာနဲ့တပြိုင်နက်ဒီချီတွေလက်တွေပါလို့ရှိသမျှအားနဲ့ဘရိတ်လေးအုပ်လိုက်တယ်။ဟုတ်ကဲ့စတီးယာရင်းလေးဆွဲလိုက်အဲ့ဒီလိုအလုံးလုံးပြဘယ်လိုလုပ်တာလဲစိတ်ကလုံတာအဲ့ဒီစိတ်ဟာဘယ်လိုလုံးရှင်ရင်နဲ့ဘဝတဏသွမ်းအားအဟုတ်တယ်ရှိတာမလားအဲ့ဒီအချိန်ခါမှာဘယ်သူမှတားလို့မရဘူးတခါလေးကိုဖြတ်ချင်းကိုယ့်ဟာကိုယ်အဲလှုပ်လိုက်တာဟုတ်ကဲ့လားအဲ့ဒါဘုရားရဲ့သွမ်းအားတော့ဘဝတဏခေါ်တဲ့ရှင်ရင်နဲ့သွမ်းအားနော်အဲ့ဒါဟာပုဂ္ဂိုလ်တိုင်းတတ္တဝါတိုင်းမှာရှိပါတယ်နော်အဲ့တော့အဲ့ဒီရှင်ရင်နဲ့သွမ်းအားကိုသိချာချာရှိမှန်သိအောင်နဲ့သိဉ္ဇထားသူ့ဟာပါတယ်တော့သွမ်းအားအလွန်ထက်တယ်အဲ့ဒါဟာတဲ့အချာတိရိစ္ဆာန်တတ္တဝါလေးတွေကိုကြည်သူတို့မှလည်းပါတယ်ရှင်ရင်နဲ့သွမ်းအားရှိအလွန်သေးတဲ့ရင်ကောင်းလေးဟုတ်ကဲ့လားအရေးကလေးမြင်ဝင်လိုက်တာနဲ့သူချက်ချင်းပြန်သွားတာဟုတ်ကဲ့လားဒါဟာသူ့ရဲ့ပါတယ်ရှင်ញင်တဲ့ဘဝတဏ္ဍာအစာလေးလေးတွေအစာစားချက်ချင်းပြန်ပြေးရဟုတ်ကဲ့အဲ့ဒါဟာဘာကတော်မှုနေတာတော့ရှင်ញင်တဲ့ဘဝတဏ္ဍာကတော်မှုနေတယ်အဲ့တော့တတ္တဝါရဲ့လူဖြစ်လာရင်အာရှိတော့ဘဝတဏ္ဍာရှိပါတယ်အဲ့တော့အဲ့ဒီတဘာဝတွေတဲ့အခုသေးသေးချာချာနားလည်အောင်စဉ်းစားတဲ့အခုအရေးကြီးတဲ့အချက်ရှိပါတယ်အဲ့ဒီအရေးကြီးတဲ့အချက်တဲ့သေးသေးချာချာနားလည်အောင်စဉ်းစားတဲ့ဟောဒီခန္ဓာကြီးอ่ะเนาะဟိုယုံနာနှစ်ပါးခန္ဓာငါးပါးခေါ်တဲ့ခန္ဓာကြီးကဒီနေ့အဆုံးသတ်တော့သူဘာဖြစ်သွားတာလဲပြည့်သွားခန္ဓာငါးပါးပြည့်တယ်ဆိုတာဇီဝိတ္တိတွေချုပ်တယ်ဟုတ်ကဲ့လားဇီဝိတ္တိတွေချုပ်တယ်ဆိုတာနဲ့တိုင်းတော့ဖြစ်ရအောင်ပြည့်သွားပြီဟုတ်ကဲ့လားအဲ့တော့ဇီဝိတ္တိတွေချုပ်တယ်ဆိုတာဟောဒီရှင်ဘုကိုထောက်ပံ့ပေးနေတဲ့ဥဒ္ဓမာခေါ်တဲ့ကိုယ်ငွေရလဲထုတ်သွားပြီမြင်နိုင်တဲ့စိတ်ကလေးလဲထုတ်သွားပြီကြားနိုင်တဲ့စိတ်ကလေးလဲထုတ်သွားပြီ
ไอ้อะไรอกုံลงชุบตัวไปดีขันธ์5บาเสร็จยัดตัวไปถ้าวิเมลุพอดีอกุตีสอดท่าได้บาจีอ่ะชื่อเนี่ยกันซ้ออาจีอ่ะชื่อชื่อไอ้นี่กันซ้ออาจีก็อลุลุดาหอกละบาอลุลุดาโหบวชอัตติกูเฉ็ดชิ้นบวชอัตติกูเฉ็ดชิ้นมาลุกไปแล้วเตไล่ดาหอกละไอ้นี่บวชอัตติกูเตไปได้อาคาเนี่ยพอดีมานานลูกขอได้บาเรสิทธิ์นี้เนี่ยมิวสิกมาขอได้นามีซายุคนี้เนี่ยมิวสิกยุคนี้ซาไอ้นี่2မျိုးสလုံးที่แท้มาติกันซวาอาก็เตไปไล่อ่ะบาชื่อลูกตัวเตย่าบาญาติอ่ะบวชตนะขอได้ရှင်ကျင်းနေတာဘဝရှိကျင်းနေတဲ့သွားအားကခိုင်းတော့ဒီကံသွားအားရရမလုပ်ရတာလို့ဘဝအသိတည်ပြရတယ်တဲ့အဲ့ဒီသဘောလေးကိုတဲ့ဉာဏ်ကရောက်အောင်စဉ်းစားတဲ့နော်ဘဝအဟောင်းနဲ့ဘဝအသိဟုတ်ကဲ့လားအဲ့ဒီမာတဲ့သဘာဝကိုနားလည်ဖို့ซวนอาก็บาซวนอาการซวนอาโดดๆเนี่ยบวชอหังก็ยุคนั้น2ปา6ปีโซราเนี่ยตรุบามาไม่ชื่อโดดๆบวชอติยောက်ล่ะတော့บวชอติมายุคปีษะยุคမျိုးสิอตินามမျိုးสิอติ2คู่ก็การซวนอาก็เตไปไล่ตาอันนี้บาวเตไปไล่ตารู้ยุคญูสิเนี่ยนามญูสิญูสิชื่อเตไปไล่จ้ะบรรดาเตไปไล่จ้ะรู้กันซ้อนอาก็กันซ้อนอาก็บาลึกเตไปย่ะล่ะรู้วัฒนาคายโลถ้าว่าล่ะเอไอ้ริยาลีนี่หูน้าแลเอาเนาะญาณเนี่ยสิ้นซาสิ้นซาတော့ဟောဒီยุคปีษะขอได้บาเรรู้ยุคญูสินามปีษะขอได้นามญูสิเตะปี้ไล่ปี้ดาเนี่ยตะไยเนี่ยบีษะสุร้อยบีษะมาเนี่ยหาชื่อเลยบีษะนิยามาไม่ชื่อกูล่ะเอไอ้บีษะนิยามาอันใดยุคก็แลยุคบีษะนิยามาอันใดเสร็จပြီးတော့จิตบัวนางก็แลนามบีษะนิยามาอันใดเสร็จပြီးတော့จีบัวတယ်သူဥပရိသအတိုင်းจีบัวပါတယ်ဟုတ်ကဲ့လားအဲ့ဒီသဘောတွေကိုတဲ့သေသေးချာချာတဲ့နှလုံးသွင်းဖို့သိဉ္ဉ်ဖို့ပါတဲ့အဲ့တော့အတိတ်ကအကြဆုံးအချက်ဟာတဲ့ဟောဒီကံစွမ်းအားရရှိနေသေးသမျှဗာတည်ပြီးမှာတော့ဘဝအတိတ်တည်ပြီးမှာတဲ့အဲ့ဒီယုတ်ပိဇာအသိနာမိဇာအသိကလေးတဲပေးတာကိုတဲ့ဟာခေါ်ရသာတိအသိသာတိတို့ဘဝအသိဘဝအသိဆိုတာပါလေတို့သာတိအသိသာတိအသိဆိုတာဘာတွေဘာတွေတဲပေးလိုက်ကြတော့ယုတ်မျိုးစိလေးကအသိนามญูสิเลียอติไอ้นักคู่ก็ดีกันซ้อนอาก็เตไปบาเรครับบาล่ะเอไอ้ตะโบโหเตเตชาชาติบูเตดิเบกก็ชื่อได้หอกล่ะอัตตวิญญินุบารุญาโรอ่ะดิเบกกูไล่ล่ะไม่ถูกอัตตวิญญินสรแล้วไม่ชื่อบูหอกล่ะชื่อนี่น่ะบาเรกันซ้อนอาအဲ့ဒီသွမ်းအားဆိုရဲသွမ်းအားကလည်းပဲသူကိုယ်တိုင်ကပါလုံနေတာတော့အသေးစိတ်တွေအနံ၅ပါးကထုတ်ပြလိုက်သူကနေပြီးတော့အခုလိုဘဝအသေးတဲပြလိုက်ဟုတ်ကဲ့လားအဲ့ဒီလိုအလုပ်တွေလုပ်တော့တဲ့ဒီတစ်ခုနဲ့တစ်ခုပါလုံနေတာတော့ဆက်နေတာဟုတ်ကဲ့လားအဲ့ဒီလိုဘဝတွေဆက်နေတာတဲ့ဟ
ောက်ကဘဝပေါင်းများစွာအဲ့ဒီလိုဆက်နေတဲ့အဆက်ကြီးကိုဘာခေါ်လို့သန္တရာနော်အဲ့တော့ကျွန်တော်တို့တို့တွေဒီအကြောင်းအရာတွေသေသေးချာချာတဲ့နားလည်မှဖျားပြီးတဲ့နိဗ္ဗာန်ညာကိုရမှာပါတဲ့အဓိကကပါတယ်လို့ဟောဒီဇာတိဆိုတဲ့ဇာတိရတာနဲ့တပြိုင်နဲ့သူ့ဗီဇာနိယာမအတိုင်းခန္ဓာကိုယ်ရဲ့ဗီဇာနိယာမအတိုင်းအလုံးလုံးကသူဘာလုပ်လို့ဟိုကိစ္စလုပ်ပြီမျိုးစီကဘာလုပ်လဲဟိုကိစ္စလုပ်ပြီနာကိစ္စလုပ်နောက်ဆုံးပဲသေကိစ္စကိုလည်းလုပ်ပါလေအဲ့ဒါဘုရားရဲ့သဘောတော့ရုပ်မျိုးစေးရဲ့သဘောဟုတ်ကဲ့လားထို့တူပဲနာမျိုးစေးကလည်းဘာလို့ကုန်စိုးရိမ်မှုပူပန်မှုကြောင်းပြမှုဟုတ်ကဲ့လားနှလုံးမသားရမှုမူကျွေးရမှုဆိုတဲ့အလုတ်တွေကိုသူ့နိယာမအတိုင်းထုတ်ပါတယ်ဟုတ်ကဲ့လားအဲ့တော့ရုပ်ကလည်းပဲဒီအလုတ်နာငါလည်းဒီအလုတ်လုတ်ပေးတာတဲ့အဲ့ဒီထဲမှာကောင်းတဲ့သဘာဝမပါဘူးသိရတာပဲဟုတ်ကဲ့လားဒါကြောင့်မို့လို့တန္တရာဆိုတာဆက်၍ဆက်၍ရှင်းနေတိုင်းပါရီလုံးနေပါတော့ကိုရင်းနာခြင်းသိခြင်းသို့ရင်းညပူပါခြင်းနေနဲ့တန္တရာဆိုတာဒီဆောက်ထားတာအဲ့ဒီသဘောကိုအဟုတ်သိအောင်နားလည်အောင်စဉ်းစားမိမှတန္တရာဘေးကိုကြောက်ရွံ့တာအဟုတ်မြင်ပါပါနော်အဲ့တော့ကျွန်တော်တို့အခုဒီပညာတွေသင်နေတာဘုရားကိုယ်တိုင်ကဘာကိုသိဖို့လို့တန္တရာဘေးကိုသိဖို့ကိုယ်ဘေးနာဘေးသိဘေးဆိုတာအဟုတ်တယ်နှိမ့်ဆက်နေတဲ့တရားလို့သိလာမှာတန္တရာမှခမြောက်ခြင်းမှာအဟုတ်ခမြောက်ခြင်းမှာအဟုတ်တရားများကိုအထုတ်မှာပါနော်အဲ့တော့ဒီပညာမျိုးကလည်းရောက်ဖို့အလုံးခက်ပါတယ်သမ္မာသမ္ဗုဒ္ဓတရားနဲ့ကျုံမှရတာပါအဲ့တော့ကျွန်တော်တို့တို့အခက်ခဲဆုံးဖြစ်တဲ့သန္တရာကိုသိရင်မှလူကင်းချလူကင်းချောင်းပညာများကိုအခုသင်ယူနေတာဟုတ်ကဲ့လားအဲ့ဒါဟာပါပြောတာကိုယ်ညင်နာခြင်းသိခြင်းတို့ဤဘေးအာလုံကလူချင်းချင်းဒီပါတယ်လို့အချမ်းသာဆုံးအဲ့ဒီအချမ်းသာဆုံးကိုဘယ်လိုခေါ်တော့နိဗ္ဗာန်ပါဟုတ်ကဲ့အဲ့ဒီကိုရောက်အောင်ဘုရားကပညာတွေပေးခဲ့ပါတယ်အဲ့တော့အာလုံတော့ဓမ္မမိတ်ဆွေများဘုရားပေးသည့်ပညာအမွေများတို့ပွားအောင်ဆုတောင်းပါကျွန်တော်တို့အခုရှုမှတ်ပွားများနေကြဖြစ်တဲ့အာနာပါနတတိကမ္မထံကိုရှုမှတ်ပွားများမှာဖြစ်ပါတယ်အဲ့တော့အခုကျွန်တော်တို့လေ့လာခဲ့တဲ့သဘာဝတရားတွေနော်အဲ့ဒီသဘာဝတရားတွေမှာတဲ့ကာယကံဝိသေကံမနောကံဆိုတဲ့ကံ၃ပါးအဲ့ဒီကံ၃ပါးကိုတဲ့ကျွန်တော်တို့အမြဲတမ်းမယမနာပြုလုပ်နေကြပြုလုပ်နေတဲ့အတွက်ကြောင့်မို့လို့ကံစွမ်းအာရီကထွက်ပေါ်လာတယ်တဲ့အဲ့ဒီထွက်ပေါ်လာတဲ့ကံစွမ်းအာရီရဲ့မှာကုသလကမ္မတွေလည်းပါပါတယ်တဲ့အကုသလကမ္မတွေလည်းပါပါတယ်အဲ့ဒီလိုရောရောထွေထွေနဲ့ပွားများနေတဲ့တုပ်ပွားနေတဲ့ကံစွမ်းအာရီနော်အဲ့ဒီထဲကနေပြီးတော့အခုဘုရားရှင်ပေးတဲ့ဤပညာကိုခံယူပြီးတော့ကုသလကာမစွာအားတက်တဲ့နော်စင်ကြယ်တော့ကုသလကာမစွာအားများတို့ပွားအောင်ဒီအာနာပါနသတိကမ္မထံကိုပွားများခြင်းဖြစ်ပါတယ်နော်ဒီအာနာပါနသတိကမ္မထံဒီကောင်းသောကံစွမ်းအားကိုထုတ်ပေါ်ပေးတယ်တဲ့ကုသလကံမှစွမ်းအားအဲဒီမှာတဲ့သေသေးချာချာပိုင်ပိုင်ချာချာနှလုံးသွင်းရမယ်အချက်เนาะကောင်းသောအလို့ဥရမြကိုကုသလကံမှခေါ်တယ်
กุฎละกามาริกาตั้วพอละเรซวนอารุวิเอริมาเรอกุติติชาจาณလုံးทวินยามิอัจฉกะกุฎละกามะหอริอานาปานะสติกรรมฐานကိုปวามญาณเจ้าตั้วพอละတော့กัมมตติญญาติกุฏละกัมมาญาณလို့ခေါ်ပါတယ်သို့တော့အဲ့ဒီกุฏละกัมมาလို့ခေါ်တဲ့တဘာဝကောင်းသောကံစွာအာမြာကိုတခါထပ်၍ဘုရားရှင်ကပိုင်းခြားပေးတယ်เนาะအဲ့ဒီအချက်ကလေးကိုသေသေချာချာသိအောင်နားလည်အောင်သင်စားတယ်ကောင်းသောကမ္မဒီကုသလကမ္မကုသလကမ္မကိုထပ်၍ခွဲလိုက်လို့ရှိရင်နဲ့နှမျိုးတဲ့เนาะကုသလကမ္မနှမျိုးကုသလကမ္မနှမျိုးမှာတဲ့တမျိုးသောကုသလကမ္မကတော့တဲ့အခုပြောခဲ့တဲ့ဘဝအတိအသိကိုထပ်၍ထပ်၍ပြေးပြီးမယ်ကောင်းသောဘဝကိုပြေးပြီးမယ်အဲ့ဒီလိုဘဝအတ္တိကောင်းသောဘဝများကိုတည်ပြီးသောကုသလကမ္မမျိုးเนาะအဲ့ဒီကုသလကမ္မဟာတဲ့လောကီကုသိုလ်เนาะအဲ့အခုဘုရားရှင်ပင်ကြားပြီးတဲ့အာနာပါနပတိကမ္မဌာန်ကထောက်ခေါ်ပြီးတဲ့ကံစွာအာသည်ကုသလကမ္မသွန်အားဖြစ်တဲ့အပြင်သူကပါသွန်အားပါပြီတော့ဘဝအတိအတိဇာတိအတိအတိတည်နေတဲ့ကံမျိုးမဟုတ်ပါတဲ့နော်ဘဝအတိဇာတိအတိညာထပ်၍ထပ်၍တို့ဘဝပြီးတော့ဘဝတဏ္ဍာရီတို့ဘဝဘူးအတွက်ပွားများအာထုပ်တဲ့ကံမျိုးမဟုတ်တာဟာလောကုတ္တရာကုသလကမ္မခေါ်ပါလေဒီလောကုတ္တရာကုသလကမ္မဒီလောကီကုသလကမ္မနှင့်အများကြီးပွားချားတယ်ဒီတရားမျိုးဟာသမ္မာသမ္ဗုဒ္ဓပွင့်ပေါ်လာမှသမ္မာသမ္ဗုဒ္ဓကသင်ကြားပြီးမှဒီအလုံးမျိုးဒီကမ္မထာမျိုးပွားများနိုင်သူတာသူရဲ့သွန်အားဟာသတ္တန်တရားတို့ဥတ္တဇဉ်တိုင်းတွေ့တာတတ်မဲ့လာတဲ့ကာမတဏ္ဏဘဝတဏ္ဏများကိုထုတ်အောင်ငြိမ်းအောင်ဆောင်ရွက်ပြီးနိုင်တော့သူတို့သွန်အားရှိသည့်ကမ္မထာအလုံးဖြစ်ပါလေနော်ဒါကြောင့်မို့လို့အခုအာထုမိတဲ့ဝင်လေထွက်လေဆိုတာလေးကိုရှုမှတ်တယ်ပွားများတယ်ဆိုတဲ့အဲမှာအလုံးကြီးတော့လောကုတ္တရာကုသိုလ်စွာအာမြတ်ထွက်ပေါ်နေတဲ့ဒါဟာဒီရှုမှတ်ပွားများတော့ယောဤပုဂ္ဂိုလ်ကိုယ်တိုင်သိဉင်ဖို့နှလုံးသွင်းဖို့အခြေနော်အဲ့ဒီအချက်တွေ့ထားတဲ့မြောက်များစွာရှိပါတယ်အဲ့ဒီအချက်ကသင်ကြားတဲ့သဘောလေးကအဲ့ဒီဝင်သွားတာလေးကလည်းလေးလေးပါထွက်လာတာလည်းလေးလေးပါအဲ့ဒီဝင်တွေ့လေးဝင်လေးထွက်လေးလေးခါအပြင်းမာရှိနေတဲ့လေးတူကြီးတွေကလေးနဲ့အဆုတ်ထဲဝင်သွားတဲ့လေးလေးနှစ်ခုအတူတူပဲပါမမကွဲပြရဘူးအဲ့ဒီလေဒုเนาะလေဒုကြီးကသဗ္ဗံနေလူရနေတဲ့လေသူဟာအလွန်အရေးကြီးတဲ့ရှင်ရေးကိုထောက်ပံ့နေတာเนาะအဲ့ဒီထောက်ပံ့နေတဲ့လေဆိုတာဟာအပြင်းမာရှိနေတဲ့လေဒုကြီးရဲ့ကလေများကိုလေပဲဒီကဘာပေါ်မှာရှိသမျှသောပုဂ္ဂိုလ်တ attva ဘယ်မှာမပိုင်ဘူးလေလူကြီးကတဘာဝတည်းလေလူကြီးတွေကနေပြီးတော့မိမိခန္ဓာအတွင်းပြေဝင်ပြေထွက်လုပ်နေတဲ့လေဟာလည်းပဲမိမိကိုယ်တိုင်မပိုင်ဘူးတ
เป็นตุตภาวะตภาวะอะลุลุนี่ล่ะถ้าหาปัญญาญาณရှိတဲ့လူတိုင်းသင်ရင်ဓာတ်တွေးတော့ဓာတ်သင်ရင်တွေးတော့ပြီးတော့မှဒီတဘာဝအမှန်ကိုပွားများရပါလေနော်အဲ့တော့ဒီပွားများခြင်းကြောင့်ရရှိသောကုသလစွမ်းအားဒီကုသလကစွမ်းအားတွေဟာယုတ်နံခန္ဓာကိုသေးသေးဖြာဖြာမြင်လာလို့ဒီလိုပွားများနိုင်တာငါကူငါခန္ဓာလို့စွဲနေတဲ့အစွဲကိုနော်အတ္တဒိဋ္ဌိဥပါဒာကိုဒီကမ္မထံသွားအားကပယ်နိုင်နေနော်အဲ့ဒါကြောင့်မို့လို့ဒီလိုသွားအားကြီးတော့အာနာပါနတတိကမ္မထံကိုလေကျွန်တော်တို့တို့ရဲ့သဘောပေါက်နားလည်ပြီးတော့တတိသံပဇိညာပညာအားတတိအာသံဉာဏ်ပညာအာနဲ့နော်ဝိရိယအာနဲ့ပွားများအထုတ်ကြပါဦးသူ